มาส่งค่ะอาลูมิงลาบาบามีรีดิโอบุ๊กอันลิมิเต็ดไมซ์ใช้เนี่ยมาจูซูวาเดค่ะเสียจีบีโมเนียตาดีลูบิโอไลน์ยนซาออมาอับไปเด็ดตุงเอเชนลูบิโอกลิมยามาตุงเอเชนก็ลงสวาคิมินเตจ้าลีดีตุงเอเชนหูมาขอปองดินตุมยาอันเน่อเซอแมนเป็นนิยาวชีบาตันีแต่ส่งเดียวนี้ตุงเอเชนพ่วยสุดีอาคาลูกาลาลูโซลาหูดอาจางกูอันยาอาเพียนส่งสันลิมิชีสกาและส่งจ้าเชนวาตนาตูเชนอเบียวอปาตูเชนซาดีมยาจางเคมีเชนพิจาดีดามยาจาเลดีตัวเพียนดอจางนาวจีเพียนตีอาคาเงยเวสิงกาเกตุมาเคมันเมก้าวซาดูกาเซียตูกูอดีมามาพ่วยเชนตโลนีแต่จ้าเลดีรูเดียวนินเดียวซีนีตบอทาปงกูรวยกูสวามติยาตะคาติยันปองเน็งเคมินบีมามิมิมะตุยมะขอมะเมียวมะเมียนดออะจิ้นสาริตาตะเมียวกูมิมิตุงเงชินตะรันไนต้วยเมียนยาลียาอั้นออยุยนีตะลีติโตปองเด็งยาไนมะก้องตูผิดติลักขณะมิมิกูมะก้องยาตูต้วยส่องมิลักขณะมะยงจียาติลักขณะเมียกูตุยาติอะคามะไนเชตุดูอยู่ยินนี้อ๋อมะปิ่บเวควานมันมะดีควาพู่ยันอเยจีเลยติมะก้องมันตีเลียนนี่อ้านาอยู่ไล่เลียวมีเชกานองควาอยู่มะยะมิมิบามะก้องโดแลนตุยอกตะเลยติโลภะยะเมจีล้วนตุมะกูตริยะเพียงฉองจียาอีมะฉองจีมูอยู่อยอตะเวนีมิเชกามวยปวยเนปองเต็นตะโลผิดตะเลียาปิสีอุษาอตวยตุงเงชินละนิเตยะตุตุยลูชิงยงจีเยเป็ดซียาตุตุยญาสวาเป็ดซีเคยาติเชท้องปงลูอสินอละอไตผิดตะเลติลูติยอกูชิขิมิลินอปิโกกยุซายวยมชุตะอัมแมเมณีแตจายาตุงเงชินมะติอัมแมเมณีจายินตะยอกอจองเตยอกติติชะชะมะติตะเพียงเบทุกขะตุยจงเคยาติมาญาเคละเลปิကိုချင်းစာတရားတင်မွန်မြတ်ဤသို့တော်လေကိုနှင့်နိုင်မယိုင်ဟုသောစကားအရာမှာကိုလိုမှတ်ထင်သည်ဖြင့်သူငယ်ချင်းရန်သူဤလက်တွင်သူကြားရောက်ခဲ့ကြရသည်မှလည်းအခါခါကြားရဘူးလေသည်သူဖြစ်လေရာစိတ်ချယုံကြည်ခြင်းကိုမလွန်စေရအောင်တတိထားအလှပေသည်အချို့သောသူများမှာသူငယ်ချင်းဟုဆိုတော်လေเจซูชีมาเจซูติหูดอสกาเกโตตะยอกดอตูกามีมะลောက်อโจโกซองยั่วตอเลโทซองยั่วบูดอเจซูโกเยอะอเนงเงลောက်มาตาทินดโลโลชีจาตอเลเยลาอตันจาดออคันมีเปี่ยวตวายงตามกาตุเจซูเปดงกาชีแกบูโลเลหุเยเยจีเปียวตัดจาเลติลูชินตูดอเลอัตัชูชินกวยติหุเชลูจีมะเปียวสกาเกโตลูกูตุยตายอธินติจีตุงเงชินไม่สวยกองจีหุมะมั่นอัปปิอะจังหมู่กาโทตุงเงชินสู่ดูกาเป็นมิมิอี้เหล่บิงโกนินแตจาลีติกาวดออะซากะบากูเล่ดอขยี้เตดียောက်ตะมะอะแยแยมาอะติอะซังโกตุยาทะเพ็งเปียวอีมะยောက်เตมิอะคาไนแลยောက်เล่มิต้วยเล่มิหุเหมี่ยวลิงกาสိတ်อาแท้ตันเล่อะนีลีติอำมองลูเปียวตีลูโบวาลูลุ่ชินตีหูดอลันคีอีอเซ็งชีอีต้วยจ่องยောက်ชีมิอะเชอณีตูตียောက်ชีมิอะยัตติตะมะนิตูลียาต้วยตะเลียนมะซวาเปียวโพกาวตีโตดอแลงาอเปโกยောက်มิหุมะติเปกันดายะขยีลันไนขยีโกอะยันตวาตูมะมายောက်มิเนียโกมะติทะเพ็งเปียวไนตีมะโหปิอะคามะซวาจูติญ่วยจ่อยွ่นเปเล่มิงาอเปอเยตุอเปดออคายอกมีหุตียะดอขยี้เตมากายอกขานีลีเปียวลีเป็นผิดลีติอะมองขยี้ตีแลกันนายะขยี้ลันไนอะยันตวาดอขยี้เตลอโตมะโหเยมันทาดอนียะตะคุคุตุยอกอ่องตวาดอขยี้เตลออะยันตวาลีมะยอกมีมาแลมะเปียวยอกติอคาไนแลปิลูตะเยสาผิดมิบีอันเตยะตุยตาลุนยวยมะปะทะเพียงเจ้าแม่ผวยตุยกูตาตุยขอทิมิยะติอะด้วยเปาะชวนနိုင်တော့มีမဟုတ်ပေဤဘဝတည်လွန်စွာတို့ဤတို့သောဘဝ၌ပျော်အောင်နေတတ်မတာလူလိမ်မှာဖြစ်ရှင်မီအသင်သွားရောက်မိနေရာကိုမတိကလည်းအလွန်ပျော်မီမဟုတ်ပေ
ตัวพี่เลี้ยงยากูกาซาอยู่ยังมีเฉียนกูตาตีชาสวาส่งพี่บาลีตัวส่งพี่อยู่ปีดีน่าแล้วกูเลยตัวยาวดีอ่ะค่ะเช้ากูตัวปูใส่ดีอาจารย์ดีปอเชก้าขยี้เพียงเลยใส่เนื้อปูตาชิเลดีใส่กูมาเปลี่ยนไปทุกยี่ตะกูดีกูตายี่ยวตัวเชก้าตันนี่แท้ตันนี่ตะลาแท้ตะลาตันนี่แท้ตันนี่ปูโมอาเตเลียเปลี่ยนชวนลาปูตาชิเลดีโลกาไนยองตองตองตวายนี่ดูดุดามะลีติโตผิดตอจองคยีมะปาวแลงกุลัมมาอสาเยสาเปียงไงยวยเป็ดซีจายะลียามะตอตะสาชันตาตุลွန်ซวาเนบาลีติငယ်ရွယ်သူတို့သည်ဤအကြောင်းကိုစဉ်းစားလေးမရှိစဉ်းစားပြန်လျင်လည်းအတိမဟုတ်တွေးပြော်တော့အရာကိုသာတွေးခေါ်ကြံကြလျက်လေထဲမှတိုက်အိမ်ဆောက်ခြင်းဖြင့်အချိန်ကိုကုန်လွန်ကြလေသည်အခါများစွာငယ်ရွယ်သူတို့သည်ရှစ်ခင်သောသူငယ်ရှင်များနှင့်မအိပ်ဘဲတိုင်ပင်ကြလျက်အကြံတွေထုတ်စတိုင်လေးတွေလှုပ်ကြလေသည်အကြံများကိုထုတ်၍တကယ်ဖြစ်နိုင်ရဲ့လားငါတို့စိတ်ပျော်ရန်စိတ်ထင်ရတွေကိုအယူပမာသွေးကြံ၍နေခြင်းလားထိုအကြံများသည်တကယ်ရည်ရွယ်ချက်ဖြစ်နိုင်မီလားစိတ်တည်လေဤကန္နာယမှာလွင့်ပါခြင်းမျိုးဖြစ်လေသလားဟု၍စဉ်းစားကအချိန်ကိုမပြုံးဘဲတကယ်ရည်ရွယ်ချက်လမ်းမှန်တို့ရောက်အောင်ကြိုးစားအပ်လေသည်ထိုအခါလေသောစိတ်ဤရိုးသွတ်သောအပျော်မျိုးမဟုတ်တကယ်ခยีပေါ၍ပျော်သောတကယ်အပျော်ကိုခံစားရလျက်စောစောစီစီပန်းတိုင်တို့ရောက်နိုင်လေသည်ထိုကဲ့သို့မဟုတ်ပဲလွင့်ပါတော့စိတ်အလိုကိုလိုက်ကလေထဲ၌တိုက်ဆောက်၍ပျော်ရှိကဒုတိယအရွယ်လွန်၍တတိယအရွယ်ကုန်သည့်တိုင်အောင်ပန်းတိုင်တို့မရောက်ပဲတလဲလဲဖြစ်ကဘဝသုံးသက်လေသည်အစကောင်းမှအနောင်တေချာဟုသောစကားအရာနုနယ်ပြိုမြင့်သောအရွယ်သည်လောကခရီးအတွက်အရေးအကြီးဆုံးသောအစပေသည်ယောယန်ရှင်လူပြိုဘဝသည်လူဖြစ်ခြင်း၏အခြေဖြစ်၏တို့ဖြစ်လျာလူပြိုဘဝသည်အထူးတတိနှင့်နေထိုင်ကျင့်ကြံအပ်သောအသက်၏အပိုင်းအခြားဖြစ်လေသည်တို့ပါလျက်လူပြိုအရွယ်များသည်မိမိဘဝကိုထင်တယ်လို့နေပိုင်သောဘဝဟုမှတ်ထင်တတ်ကြလေသည်ထိုကဲ့သို့မတ်ထင်သူတွေလောကမှာများကြသောကြောင့်သာမကြီးပွားသူတွေများကြလေသည်အကယ်၍ထိုအကြောင်းကိုသိကြလျက်တည်နှင့်နေထိုင်ကြခြေကကြီးပွားရှင်ဤခိုင်လုံသောအရှိကိုအေခံရကြမည်မလွယ်သည်ငယ်ရွယ်သူတို့ဤစိတ်တည်ထင်တယ်လို့နေနိုင်သည်ဟုစွဲမတ်သောစိတ်ဖြစ်လေသည်တတိမထာခြင်းကြောင့်မိမနှင်းတွေ့ပြီးပညာမရမီမိမရတတ်လေသည်တတိမထာခြင်းကြောင့်အပျော်အပါကိုလိုက်စားမီလဲတသက်လုံးလူစသုံးသက်ဤတတိမထာသဖြင့်မာယွင်ပြီးတုတ်ခါတွေးတတ်ကြရလေသည်တတိဒီကိုဆောင်နှင့်အကောင်းဆုံးဖြစ်ဤစိတ်လမ်းမှန်ပါပြုရှင်သည်အကြီးဆုံးသောရန်သူဖြစ်လေသည်စိတ်လမ်းမှန်ပါပြုရှင်ကြောင့်ပျက်စီးခြင်းအမျိုးမျိုးနှင့်တွေးတတ်ကြလေသည်ငယ်ရွယ်သောအရွယ်သည်လာပသောပန်းကလေးနှင့်သူ၏နနဲ့ခင်သားရသောအရှိန်နှင့်သူ၏တို့ဖြစ်၍ရှစ်ဖွဲ့ကောင်းလေသည်သို့တော်လည်းစိတ်လမ်းမှန်ပါပြုရှင်ယောဟန်တော့တွင်ရှင်ကြောင့်မရှိမနစ်တက်ဖွဲ့ရာဖြစ်ကြရလေသည်ရက်သေးရွာထဲ၌မိသူကိုများလူမထင်သောကိုက်မျိုးစတိုင်နှင့်လုံချီကိုပြင်းမြောက်ကမထီမဲမြင်သွားလာ၍နေသောလူဟော့ရန်ကလေးများတင်ရှစ်ဆရာအသွင်နှင့်ထင်ရကျင့်သူများဖြစ်ကြရလေသည်အချို့မှာလူကောင်းသူကောင်းများနေသောလမ်း၌လက်ဖက်ရည်ဆိုင်ထိုင်ကစူညံခြင်းမကြားဝင်မနာတာသောစကားများကိုပြောခြင်းသည်မရှိမနစ်တက်ဖွယ်သောရန်ကားရှင်ဖြစ်လျာအချို့မဲမိမိတို့ကိုယ်ကိုမုန်းဆရာလှုပ်ရှင်ဖြစ်လေသည်အိမ်တအိမ်၌အောက်ထပ်မှလက်ဖက်ရည်ဆိုင်တစ်ဆိုင်ရှိ၏သူလဖဲ့ရည်ဆိုင်မှာကာလသားတွေစုယုံသောဆိုင်ဖြစ်ရာလူရှည်တိတ်သောညင့်အခါများ၌အပေါ်ထက်ကလူများမှမအိပ်နိုင်အောင်ကြားရလေသည်အချို့သောစကားများမှာစာရေး၍မကောင်းပြီးဆိုးရွားသောအတန်များနှင့်အော်ဟစ်ခြင်းများမှာအပေများလောက်မုန်းဖွယ်ရာကောင်းမီကိုစဉ်းစားလျင်သိနိုင်လေသည်ထိုနီလန်းတို့ကိုချောင်ကြီးကတတိနှင့်နေကြလျင်အမှန်ကြီးပွားနိုင်သည်လပိန်တွင်ကျွန်ုပ်တို့မြန်မာလူမျိုးငယ်ရွယ်သူကလေးများမှာမကောင်းသောအလီကြက်တည်းမရှိသောအလီ
กงเบี้ยดอกอลีไม่เชื่อมาเข็มพวยดอกอลีดื่มยาสวาชีจ้าลีดีทูอลีดีแย่เทียวเทนายโอ้ฮีตองเจนเชนไอเชียงมันสวาและเพย์ยี่สายนายทางกาปอลุ่มมุดโต้กูพิจิมพิโอสูสุญญ์เตเชนเปรูกูกายุสายามาเลหูดอสไรงูไอเจ้าเมอมงขันยูพิจิมลงจีกูดูปอปองปอปออ่าวเมียวกาลูเลลูเยลูเตลูเชนตมีพิโอกะเลมยาชีโตไออันนี้อปานายมจาวเวมนาตาดอสกามยาออเฮพิโอสูสุญญ์เชนอีนี้มยามาตะซงเดียมยาอโจเมชีโทเกตุนิทานยะชินมาเลอยะตาซีเซ็งตะซงเดียมชีลูกองดูกองญาเมียนลีมจีผู่ผิดชินตีหูดอมะกองโจตะคูชีเลตีอีโลเนชินมาอยะตาเมชีเบเลอจิ้นบาบีมิมิอีโกโกถิ่นเถิ่นยึมะยะเบนอกซงไนลูเลลูล้วนอภิโตยอกเสตตะทะเพนนองจีเพียงติอะคาไนโทเกตุนิทานอเชิงพ้งแก่ตีมยาโกเปลี่ยนลันตุยตอกาหนองใต้จีสวายาตะลีตี၎င်းတို့အရွယ်တည်မြေကံအနီရေအိုးကြီးကိုထန်လျက်ရေမခတ်ပဲနေတော့အယူအပေါ်ဤအချိန်နှင့်များစွာတူလေသည်၎င်းတို့မှာမြေဩဇာကောင်းသောနေရာ၌လူကြီးမိဘသည်ဟူသောဥယျာဉ်မူများ၏လက်ဖြင့်စိုက်ပျိုး၍ထားအပ်သောအပင်ပြိုများဖြည့်ရကာတမင်တက်တဲ့ငါမကြည့်ဘူးအသေးခံမယ်မြေဩဇာကိုငါမခံယူဘူးဟုညှင်းဆန်ခုခံကြလျက်မိမိတို့ကိုယ်ကိုမကောင်းကြံ၍နေသူများနှင့်များစွာတူလေသည်ကြက်တရေလည်းမရှိကုံလည်းမရှိတကယ်ဆိုစိုးမိုက်ပေတေတူလူရဲ့တိုက်ခိုက်လိန်လေခိုးဝက်ကရပေါ့ရလန်ကိုကြံလျက်နေသူများလည်းမဟုတ်ချပေ၎င်းတို့ဒီပုံမကြပတ်မကြလက်ဖိန်တွေဖြည့်ချလေရာချက်ဖွယ်ကောင်းလာကြောင်းမိဘအပေများပင်ချမ်းသာစီကာမူ၎င်းတို့ဒီအကျိုးမဲ့ကပအမိုက်တွေတားဖြည့်ချလေသည်လူငယ်များသည်အခါများစွာချေးကြတော်လူကြီးများ၏ချီးမွမ်းခြင်းကိုလိုလားကြသည်ဖြင့်ယောက်ျားမပီသာကြောင်းတူသောအုံပုံကလေးများဖြည့်၍နေတတ်ကြသည်ကိုများစွာသူရသည်ဖြင့်ဤအကြောင်းနှင့်ပတ်သက်၍အနှင်းငယ်တတိပေးရန်လိုလေသည်လူကြီးများသည်မိမိတို့သားသမီးသူမများကိုအလွန်ချစ်သည်ဖြင့်အထင်ကြီးတတ်ကြ၏ငါသူကလေးငါသားကလေးအမတန်တော်သည်အမတန်လေးမှသည်အလွန်နူးညံ့သိမ်မွေ့သည်မိန်းကလေးလိုပဲဟုပြောဆိုရှင်းမွန်းတတ်ကြရာမတိမလိမ်မသောငယ်ရွယ်သူတို့သည်၎င်းတို့၏စကားနှင့်ညီအောင်၎င်းလူကြီးများသဘောကျအောင်မိမကလေးများလိုနေတတ်ကြလေသည်ယုတ်ရည်ကလေးတနာကမစကားကိုကြဲကြဲမပြောငြိမ်ငြိမ်တက်တက်ကုတ်ကုတ်ကလေးနေတတ်သောလူငယ်ကလေးများသည်ထိုကဲ့သို့သောခြေကြသောလူကြီးမိဘတို့၏ချီးမွမ်းခြင်းနှင့်ညီအောင်ကျင်းကြံသောအုံပုံကလေးများဖြစ်လျာလူစားသုံးမမသည့်တုံးတက်ကြလေသည်၎င်းတို့၏အမှုအရာမှယောက်ျားမပြီးယောက်ျားဖြစ်လျက်မိန်းကလေးများ၏အင်ဒရေမျိုးကိုသူပါကြသောကြောင့်အရှာရိုးရိုးသားသားနေကြတော့ယောက်ျားကလေးများထက်ပင်အသွင်းစိတ်မှပိုမိုတောင်းကျမ်းကြလဲအခွင့်အာတိအခါရှုပ်တည်ပိတ်ဆို၍ထားတော့ယုံညံ့သောစိတ်တို့သည်အိန္ဒြေဆောင်၍မရာဘွားခနဲပေါ်ပေါက်တက်လေသည်မိန်းကလေးများလိုပဲအမတန်တော်တည်ဟုသောရှိမွန်းစကားမျိုးကိုအပြောခံရသည့်အခါအများတတိထားကြဖို့တင့်လေသည်ငါမိန်းကလေးမဟုတ်ယောက်ျားကလေးဖြစ်သည်၎င်းတို့ပြောတော်စကားနှင့်မညီအောင်ငါလုံးမီဟုသောစိတ်ကိုထားပြီးလင်ထမြဲတွယ်လျက်လင်းမြန်ရဲရင်သောယောက်ျားပိသားသည့်လူကလေးများဖြစ်အောင်မိမိတို့ကိုယ်ကိုပြုအပ်ကြလေသည်၎င်းလူကြီးများ၏ရှိမွန်းစကားကိုအကောင်ထင်ကထိုစကားများနှင့်ညီညွတ်အောင်ကျင့်ကြံလေလေလူစသုံးလေလေအကျိုးရုပ်လေလေဟုယုံကြည်ရမည်ယောက်ျားကလေးသည်ယောက်ျားကလေးပိသားရာ၏ယောက်ျားကလေးနှင့်သာသူရာ၏မိန်းကလေးနှင့်မတူအပ်မတူကောင်းပေမိန်းကလေးလိုပဲဟုသောစကားကိုဆဲတလောက်နာဖို့ကောင်းလေသည်ထိုစကားများကြောင့်ဟန်ဆောင်တမကြောင်းတူတော်တွင်များကြသည်ကိုခြေကြတော်လူတို့၏အဆုအဝေး၌များစွာတွေ့ရလေသည်ထိုစကားနှင့်ညီစွာကျင့်သူများသည်သူရဲ့ပေါ်နေသူများဖြစ်ကြလေသည်ဤကဲ့သို့သောယောက်ျားကလေးများကိုခြေကြတော်မိမအရှုကားချစ်တတ်ကြိုက်တတ်၏သို့တော်လည်းထိုကဲ့သို့သောအရှိမျိုးဒီမမြဲဆုံးချုံသောအရှိမျိုးဖြစ်လေသည်
อาจารย์หมู่กาอาชาย่อจาปิตาตุมยานีปาวเนสัสสัญญาในโทดูมิโอดีอภิโยอัญญ์อนโนอาอามิโอพี่จังติติดาตาปอปาวตัลเลียอาเยงกาอาก้าวถึงอยู่ชิคเคบูโดอมูอายาโกเป็นมงได้จาเลดีย่อจามันเลียไม่มาเนียอีเต็มวยนิมิโอเปียวเปียวนีเมียวกูตู้บ้าเช่นดีใส่ตัวเนี่ยเพียงเช่นเพลิดเพลินอะตู้โคเช่นลูเปียวกะเลี้ยดีอะตู้โคได้จ้าเลยดีอะตู้โคเช่นดีลูแม่ไม่ได้มีกาซาเลียลูอีตัวว่าเสียงตัวเมียวเพลิดเพลินอะตู้มาโคย่าหูยเปียวสูบไปเป็นยี่มียามีมีเธอตาตู้มีมีตัวเสียตะเข็มยาอีอะตู้กูตู้ตู้งางาโคได้จ้าเลยดีฮิตลาอีและอ้อปูมยาฮิตลากูอกงอตุโคจาติหุจายาลีติอิงกะเลมยาติยะคุเขตวินตะเคนลูมิโอผิดจาตะเพียงอิงกะเลอตุกูมยาสวาโคตัจาลีติอตุโคชินติอตุโคชินมโหผิดเฉกากางอีอตุโคชินติอคุโตชินมโหหูยิอคุลัตตะลอซอยุชินผิดเฉกามยาสวาอโจซอยุตัลลีติอตุกางกูอตุโคลินอคุโตอีอโซโกอตุโคลินอโตคุเล่มมีอโตมาคุย่วยเนลินเทย่วยเนมีมะหอบาลออคามญาสวาเปียวปงโซปงปิ้วโมปงญามาก้าวลินอตุโคยะเลติลูตะยาวยาวมามะนิดโลพวยาโตอมุยาตะคูคูโกตวยชียาชีกาโทอมุยาเมียวง้ามาฉิตะลาหูสิเสกาชีลินเผยย่วยปิยามีปิ้วโลยามีจีกองโตอมุยาตะคูคูโกเมียนยิอตุโคชินติอคามญาไนกาโทอมุยาติงาเน่นตอมีมะตอมีโกตะดีปิ้วบีมาโคตินลินโคยาเลติอตุโคกองตะเพียงลัตตะลอตะโคยันเปมาไอ่นตะไอ่มาลุกินชันดาภูเลติลุกินปုံมาออบาอะไดผิดเลติမိမတယောက်ဒီပွဲထိုင်တစ်ခုမှာပြန်လာရာပွဲထိုင်နိုင်မိမတယောက်ပြောဆိုပုံကိုညာစွာတဘောကြသည်ဖြင့်ညင့်ဦးရန်အချိန်တကိုဒီမှန်ရှိနိုင်ထိုင်ကမြင်ခဲ့တော့မိမစတိုင်အမှုအရာတွေကိုအတုခိုးလျက်ပြုံးလိုက်ပြဲလိုက်မဲလိုက်မူလိုက်နှင့်တယောက်ဒီဖြည့်၍နေလေသည်ထိုအခိုင်ထုတ်ပေါ်သို့စောစောကတက်ရောက်၍အလစ်ကိုစောင့်နေတော့တကိုတယောက်ဒီ၎င်းမိမာတကိုဒီပြုံးပြန့်နေသည်ကိုမြင်ရသဖြင့်ခါကလေးတလူဥထဲမှာတကြီးကြီးဖြစ်တဲ့ဖြင့်မသက်မသာရှုပ်တည်၍မရဘဲဖွင့်ဟာ၍ယယ်မိလေသည်ထိုအခါတကိုဒီမူ၍နေသောမိမာသည်မော်၍ကြည်လျာတကိုလည်းခုံစင်းပြီးခြေကုံလွတ်၍ပြေးရချလေ၏အကယ်၍ထိုညင်း၌၎င်းမိမာထိုကဲ့သို့လုံးမနေလင်ဧကံတကိုကိုခံရဖို့ရှိလေသည်တို့ပြည့်လေရအပြစ်မရှိကြည်ွေးကောင်းတို့အမှုအရာအပြောအဆိုမျိုးကိုအတုခိုးအပ်ကြပေတည်းတက်စေကြစေယခုကာလသည်လေမြန်သောကာလကြီးဖြစ်သည်မှာမငင်းနိုင်ပေတို့လေမြန်လာသောကာလမှာနေလင်နောက်ကျန်နေတတ်လေသည်အမောင်လူလင်ပြိုသည်ပညာတတ်အံအလौရှိအံကျမ်းမာသူဖြစ်အံဒါဒနာပောင်ကိုဝင်ရောက်ကယဟန်အဖြစ်ကိုမခံယူလိုအံအိမ်ထောင်ပြိုရမီမပြုလင်လောက၌အကောင်းဆုံးမင်္ဂလာကိုအကျိုးမဲစွန့်လွတ်ရကြလေသည်အသက်အပင်များလောင်းမှမိမယူမီဟုသောစကားသည်အလကားစကားတွေဖြစ်လေသည်ယူမာဖြစ်လင်ယူဖို့သာရှိ၏အချို့မှာမိမိတို့၏လူပြိုကုံကိုနှမျော၍နေတတ်ကြလေသည်အလောအကိုင်လာခကလေးပညာကလေးနှင့်တင်းတင်းတဲတဲပွင့်ပွင့်လန်လန်နေရလျင်မောင်ခင်ညွန့်ရဲ့အတော်တို့စီများမပေါ်လာပါလားမောင်လာဖြင့်မင်းနမကားဖြင့်ကိုကိုမလာဘူးမလာဘူးနဲ့မောင်လာမောင်ဦးတို့အပေါ်မှာတီလောက်တောင်ပိပိခါခါလှုပ်ထားသလားဟုသောစကားမျိုးတွင်နေတာယာချီနူမိမိတို့ကိုကိုလူထူးကလေးတွင်မှတ်ထင်လဲဤလူထူးသောအရှိအနေကိုနှမျောသဖြင့်တော်၎င်းပေတို့ခေါင်းခေါက်ယူလင်ကောင်းမလဲဟူ၍၎င်းသွေးတော်ကတို့လောတို့လောဖြစ်၍နေတော်ကြောင့်၎င်းဆောင်းအခါမှာခေါင်းအုံးနှင့်တာယာကြရလေသည်ဤကဲ့သို့နေတို့များမှာဈေးကောင်းခိုက်လာတာခိုက်ဖြစ်ပေသောတက်စီအခါမှာမိမိတို့ကိုယ်ကိုစွန်အောင်လှုပ်ကြရလေသည်ဈေးကောင်းသုံးမှာစွန်အောင်မလှုပ်ပဲကျွန်းတာဈေးတန်လိုဘိုးလုံးချီစာနှင့်တိုက်ကမိမိကိုယ်ကိုအရေးကြီး၍နေရှိကကျွန်သာစည်တဲ့ခေကုံတော့အခါအိမ်အောက်ကအမိုက်ပုံထဲတို့ရောက်တက်လေသည်
ตัวมโหอลนทรงทะยานจาในเนี่ยกาโหดงกาได้ได้ทาดาจีบอหูดอสกากะลีตะคูดาจันเยไปเลยมีลูมันกาตะแดมาตะคาซ้ำป่วนเมียผิยาโทแกตุตูขอชิงงาขอชิงตะเยโยตูมะไดมิมิตัวโกโกลูทูหูมัดเถิงกาตุยมะเหมียวตึงจาบียะคูกาลาติปัญญาตัดมะดอกาลาไอ้จิ่งอภันอลุอไกมะดอกาลาตูแต่ซ้นซาดูတွေပေါ်များတော့ကာလဖြစ်၍မိမိထက်ထူးသူတွေအများကြီးရှိနိုင်လေသည်အချို့လည်းအပြိုကြီးအပြိုလက်လင်းသည်လင်းကွာများစွာတော့မိမာသူနှင့်ချစ်ကြွန်းဝင်ကဘယ်သူနှင့်မှလည်းမညာပဲအကျိုးမဲ့အချိန်ဖြုံနေကြလေသည်၎င်းခင်မင်သောမိမာများကလည်းစူးမီးလင်း၎င်းအကြောင်းကိုသာပြောချင်တတ်ကြလေရာတရားဟောအတန်ကောင်းသောမောင်ပစင်းလေးကိုတက္ကမတွေဝိုင်း၍အေးအယူကြသည့်ဤမျိုးအတိုင်းဖြစ်တတ်လေသည်ထိုအခါမျိုးသည်ဈေးကောင်းသောအခါမျိုးဖြစ်လျာ၎င်းအခါမျိုးမှာချောင်ကြီး၍နေကြရှိကနောင်ဈေးအကြမှာပေးသည်များနှင့်တင်းတိမ်ရသည်လိုဖြစ်လျက်အရင်ကထိုးခဲသည်များတွင်မှအိမ်မက်ပမာပျောက်ပြတ်ဖို့သာလျင်ရှိပေသည်အိမ်နီးရှင်မှသူတို့ဤစိတ်ဒီအထူးအဆန်းအသင့်ကိုလိုလားတက်လေသည်ရွာဖရာရွာသားမယူသည်ဟုသောစကားသည်မထူးမဆန်းခြင်းကြောင့်ဖြစ်လေသည်အရှင်၌လည်းထိုအရေးဖြစ်တတ်လေသည်အိမ်နီးပါးရှင်ဖြစ်လျက်မြင်နေကြတွေးနေကြဖြစ်သောမိန်းကလေးများအနေတနာကမာချောချောမောမောကလေးတွင်များစွာချီတက်လေသည်သို့တော်လည်းမြင်ရဖန်များလျက်ရိုးရွေးနေသောကြောင့်ဟုတ်မီမထင်ရွက်ချမ်းရေကျူအပေါ်စားဟုမှတ်ထင်တတ်ကြလေသည်တရက်တနေ၌တွေးသည့်အခါဖြစ်စေတရက်တနေမှရောက်ရွေ့လာသည်နှင့်ကြုံသည့်အခါဖြစ်စေအထူးအမြတ်မှတ်ထင်တတ်ကြလေသည်တရက်တနေမှတွေးသည့်အခါဖြစ်စေတရက်တနေမှရောက်လာသူကိုမြင်ရသည့်အခါ၌ဖြစ်စေ1500စိတ်သည်စင်ချင်စဉ်စားရှင်းသည်ဟုသောညံမျက်လုံးကိုခိုမင်မြူသိမ်ပမာအုပ်ဖုံးကယူပါယုံကိုတမျိုးသောအစင်းအယောင်နှင့်မြင်ရတတ်လေသည်ထိုအခါအကောင်းအဆိုးအကျိုးအပြစ်ကိုမမြင်တမက်သောစိတ်ကအလုံးစုံစင်ချေကံလျက်မျက်လုံးတွေကိုသာမျက်လုံးရှည်၌ဆွဲထုတ်ကပြတ်တတ်လေသည်သို့ဖြစ်သောကြောင့်အမားမအယွင်ယွင်ဖြစ်ကြလျက်အိမ်ထောင်ပြုတ်ပြီးခါမှအပြစ်တွေတစတစပေါ်ပေါက်၍လာတတ်လေရာငါမပီဟုတရားတတ်လေသည်အိမ်နီးနာရှင်ငယ်သူငယ်ရှင်မှချက်ကလို့တုပ်ထိုးဖက်ယင်ဘက်ကိုဘုံကနေရိုက်ကဖမ်းရသောထုတ်စီတန်းကစားဖက်တောင့်တန်းခုံဖက်မဲကတော်လိမ့်ဖက်များမှာအတော်ကလေးရုပ်ရည်တနာကမာချီစီကမူအခါများစွာမျက်ခမ်းဆက်မှသူ့အမိကြီး၏အပြစ်များကို၎င်းမင်းကလေးများမှာကကဟကမြင်လိုမြင်အဖေကြီးပိုးစိုးပဲဆဲပြောတတ်တာနှင့်တွဲကထင်လိုထင်ငငယ်ကအသူကစားခိုင်းမှတွေးကြုံတီရှိခရာတိမတော်ကကလေးများကိုငကိုထက်ပို၍မြင်လျက်ကောင်းတော်အရှက်ကလေးတွေကိုတတိမထားပဲနေတတ်ကြလေသည်တကယ်ဆိုရင်ထိုကဲ့သို့ယင်းနီးတူကလေးများဤစိတ်မှပွင့်လင်းပြီးဖြစ်ရာတီးဖို့ရမခက်တဖြင့်တကယ်အပြစ်ရှိလင်သာလွင်၍မြင်နိုင်လေရာလွယ်ကူစွာမမားတက်ပြီတို့ဖြစ်လျာတိတိချာချာချီတင်းကလေးဟာမပြို့မပြင်းနေလို့လားမြင်ရဖန်များလို့ရိုးနေသည့်အတွက်မက်ကောင်းတီဟုငါမထင်ပဲမျက်စိတကြီးလွဲနေသလားတင်းကလေးကိုဟာမျိုးကိုတရက်တနေမှာငါတွေ့ရင်မမက်ပဲနေနိုင်ပါမလားတင်းကလေးဟာလလပပဝှစ်စင်ပြီးတနေတရက်ကလာသူဖြစ်ချေကငါဘယ်လိုများနေမလဲစသည့်တဘောတရားတွေကိုစင်ချင်စင်စားကကြိုက်တန်လျင်ကြိုက်အပ်ကြလေသည်အကြောင်းမူကားထိုကဲ့သို့သောစင်စားစင်ချင်ညာရှိသောနှင့်ကြံဖန်၍ကြိုက်ခြင်းမျိုးမှာညာရှိသောဖြစ်သည်ဖြင့်၎င်းမှာရှိသောအကောင်းအဆိုးတွေကိုတေချာစွာစင်ချင်နိုင်လေသည်တို့စင်ချင်ရာ၌အပြစ်ကိုများစွာမမြင်အကောင်းကိုအမြင်များသည်ဖြင့်ငါမျက်စိအကြည့်လွဲတာပဲတင်းကလေးကိုဖြင့်ငါကြိုက်မှတော်မီဟုသောစင်ချင်ရန်တရားမျိုးနှင့်အိပ်ပျော်လျက်နေသော1500ကိုတတိချာချာနိုးရှည်ကနိုးနိုင်လေသည်ထိုကဲ့သို့နိုး၍ချီကြရခြင်းမျိုးမှာအမားများစွာမရှိအရှိရှမ်းသာဖို့နီလန်းတွေပုံမူ၍များနိုင်လေသည်ဘူးတလုံးဆောင်အိုတောင်မစင်းရဲ့
เงยวดูมามาลูจีมาเชคเองเอาลูตาลินอเปนียามิวอเปเอเชนีมิวนายบินจ้ายาวสิกามูมาเซนเยไนเอามาจ้านายบินชีเอาลูนี้กูมาตีลินเลยอมงขยันตะเลดีอมยาอาพินสกานินชีเอาลูได้จ้าดีมาญาสวามายุนเลดีအကြောင်းမူကားငယ်ရွယ်သူများသည်လူကြီးစကားပြောလျင်လူကြီးရှိလျက်မရှိပလီပလာပြောလျင်အမုန်းခံရပေလိမ့်မည်တယောက်စကားကိုတယောက်နားသို့ပို့လျင်ကိုယ်တိုင်မှဘေးသွေးတက်လေသည်တို့ပြည်လျာလူကြီးများရှိအောင်စကားဖြင့်၎င်းအမှုအရာဖြင့်၎င်းလူကြီးအနည်းအပားမှအမြဲနေခြင်းဖြင့်၎င်းမကြိုးစားအပ်အလုံးဖြင့်ကြိုးစားရလေသည်လူကြီးများကတစုံတရာကိုခိုင်းတဲ့အခါမဖြစ်ဘူးမရဘူးစတိဘူးစကားမျိုးကိုမသုံးမိရအောင်တွေးအောင်ရှားကြံလုပ်ကင်စွမ်းဆောင်ရွေးပေးတတ်သောတတိကိုရအောင်ကြိုးစားစွန့်စားလေးရှိလျင်ဒီသူငယ်တော်တဲ့စွမ်းတယ်အားကိုရတဲ့စိတ်ချရတဲ့ဟုတော့ယုံကြည်မှုဖြင့်ရှစ်ခင်စိတ်ပေါ်မြဲဖြစ်လေသည်ဘူးတလုံးဆောင်အိုတောင်မစင်းရဲဘူးဟုသောစကားသည်ဤအရာမျိုး၌မသက်ဆိုင်ပြီးခိုင်းစေသမျှကိုရအောင်မလုံတတ်သောသူငယ်များမှာအသုံးမကျသောအနစ်မရှိဤဘော်လိုအလကားစကားမျိုးဟုအပြောခံရတတ်လေသည်မိမိကိုယ်ကိုအဖိုးတန်ကြောင်းအသုံးဝင်ကြောင်းဟင်းစားချက်မဟုတ်ကြောင်းပြားဖို့ရန်လမ်းအခွင့်များစွာရှိလေသည်ထိုအခွင့်များကိုအမြဲချာကြံစောင့်စားရမည်အခိုင်းအစေခံရသည့်အခါငါ့ကိုအဖိုးတန်အောင်လှောက်တာပဲဟုတဘောထား၍ဖြစ်အောင်လှုပ်ရှင်အားဖြင့်အဖိုးတန်စေရ၏တစုံတစ်ခုကိုအရေးကြီး၍ခိုင်းရ၌ငါ့လူနေရာမှကြပါမလားတထိတ်ထိတ်စောင့်မျှော်မြဲဖြစ်လေရာဖြစ်မြအောင်မြင်၍လာလျင်ခိုင်းသူမှအဘယ်များလောက်ဝမ်းသာမည်ကိုပြောဖွယ်မလိုပေနောင်ထိုကဲ့သို့အောင်မြင်ဖန်များသောအခါတစုံတရာကိုခိုင်းစေရမှပြန်လာဒီကိုအဝေးမှမြင်ယုံနှင့်ခိုင်းသူများမှဝမ်းသာ၍နေပေလိမ့်မည်။နောင်အမြဲအားဖြင့်ထိုကဲ့သို့အစွမ်းရှိသောငယ်ရွယ်သူများကိုတီးရှိသူလူကြီးများမြင်သည့်အခါတိုင်းအရေးတယူပြုလုပ်ခေါ်ငင်ချစ်ခင်ပွန်းသည့်ယင်းနည်းချင်းအဖြစ်သို့ရောက်နိုင်လေသည်။ခွေမျိုးကောင်၊ကြက်မျိုးကောင်ကိုမြင်လျင်ရှစ်သက်သလိုအစွမ်းတတင်းနှင့်ပြည့်စုံသောသူငယ်များကိုမိသူမဆိုမချစ်ခင်ပဲမနေနိုင်ပေ။၎င်းတတိတို့သည်ကြီးတီးတိုင်အောင်အမြဲပါလျက်အပေအခါမှဆင်းရဲအောက်ကျတော့အရှိအနေသို့ရောက်တော့မည်မဟုတ်ဟုစိတ်ချလောက်ပေသည်ထိုကဲ့သို့သောအစွမ်းတတိရှိသောငယ်ရွယ်သူတို့မှကြည်မြင်ဖို့ရန်အတွက်ယောသားရှင်တခုတာလိုပေတော့မည်ယိုးဖြောင်း၍တစ္ဆာရှိလျင်ထိုကဲ့သို့သောလူပြိုလူရွယ်တို့မှကြီးပွားအောင်မြင်ခြင်းတောင်ထိတ်တို့လေကားနှင့်တက်တကဲ့သို့လေမြန်စွာရောက်ဖို့သာရှိပေတော့တတိမျက်နာမလို့ရှင်နင်းမောင်လူပြိုတီလူလားမြောက်လင်မြောက်ရှင်ယခုခေတ်ကာလပညာကိုသင်ရမီကလွန်စွာအရေးကြီးလေသည်သို့သင်ကြားတမြောက်ရာ၌အမောင်ဤရေရွယ်ချက်တီရာထူးဌာနန္တရာဖြစ်ပေလိမ့်မည်သို့သည်မဟုတ်အခြားလာခစားအလို့အကိုင်များဖြစ်ပေလိမ့်မည်ကျွဲဝချမ်းသာသောမိဘဆွေမျိုးဤအကူအညီကြောင့်ငွေကြေးလုံလောက်စွာချီချေကကူတန်းရောင်းဝယ်ခြင်းအလုပ်ကိုကြံကြောင်းကြံပေလိမ့်မည်သို့တော်လည်းအများအားဖြင့်ခေတ်ကာလလူငယ်တို့သည်လာခစားအလုပ်ကိုမန်တလေရှိလေရာအမောင်တို့လည်းထိုကဲ့သို့သောလူငယ်တို့၏အစုအဝေးတွင်ပါဝင်ကောင်းပါဝင်လိမ့်မည်ဟုတဘောရသည်ဖြင့်အနည်းငယ်တတိပေးရန်ရှိသည်ကဤရေရွယ်ချက်သည်မကောင်းသောရေရွယ်ချက်မဟုတ်ပေအကြောင်းမူကားကိုပိုင်အလုပ်ပင်လှုပ်ရှင်စေကာမူရှေးဦးပထမလာခစားအလုပ်လှုပ်ရှင်ဖြင့်လေးကျင့်ခံကိုယူရလေသည်အမောင်မိပါမှငွေကြေးပေါများသည်ဖြင့်ငွေရင်းကိုပုံကားတထည့်အလုပ်ကိုလှုပ်လင်ငွေမကုန်မီတခဏအသွင်းမှာသာတထည့်အခေါ်ခံရပေမီမကြာမီထိုးငွေဆုံးပါရမီကမလွယ်သည်တို့ဖြစ်လေရာတခင်ကောင်းဆရာကောင်းဖြစ်ဖို့ရန်လာခစားအရှိခံကောင်းတပည့်ကောင်းဖြစ်ခြင်းသည်လွန်စွာအရေးကြီးသည်ဟုသောစကားကိုဝန်ခံအပ်ပေသည်အများအားဖြင့်လာခစားအလုပ်ကိုလှုပ်လို့သူတို့ဤစိတ်၌အထက်လူကြီးခင်မင်သဘောကျအောင်လုပ်ဖို့မျက်နာရဖို့အရေးကြီးလေသည်ခြေဦးပထမပေါ်လာတတ်သောအရေးဖြစ်လေသည်အများဆုံးသောသူတို့မှာထိုစိတ်ရှိ၏သူဖြစ်ခြင်းကြောင့်အများဆုံးသောသူတို့မှာ
ตามันลาข้าสามิวมีพิลิติอัตลูจีทันมีนายาโพจูซายานัยเลยมาดองเอเยตุโรมาอัตโตอัจจันอมิจารีกามันยินอัปปีโตโตเลทูนีมิวพิอโลอากายนิยากองกูยาเชนดีมันเย่ดอนีพิลิติอัจจามูกาและชีอัตลูจีเดียวทันลาโดอาคามีนายาเชมายาเบมีอีเยชินจองมโหมญนายาชินจองตุเตชินมามนาโลตุตุเปียนตุยันโลตุมญาตัลลิยาโทนีမျိုးติมะเมยตอนียุ่งแน่นตอนีผิดลีติอาจารย์หมู่กามะไถตันเบเลนิยาก้องโกยะชินติมะเตยายะชินผิดลียาหยอกจาก้องตุอีนีแลมะหอบเปอมองลูปโยติลาขะซาอลุภิญจี้บวาโลกาโทนีမျိုးโกฉาวมาตะเกจี้บวาနိုင်ลีติမျက်နှာလိုမျက်နှာငါပါမမလို့ငါဤအစွမ်းတက်တိငါဤအရေးအရှင်ထင်ပေါ်ကြောကြအောင်လုံညီဟုသောစိတ်ကိုထားမတာမြဲခိုင်စွာကြည်မြင့်နိုင်၍အနိတာရတကယ်ရှိလျက်ရောက်ကြကောင်းဖြစ်လေသည်ဇဝတ္ထုများရုပ်ချင်များ၌ဂုံယုတ်ခေါ်ပြီးလိန်လူဆိုးများသည့်အရေးအရှင်မရှိဘဲအထက်လူကြီးများထံမျက်နှာရအောင်ကြိုးစားခြင်းဖြင့်ခိတကြည်မြင့်ပြီးอุสาวจาดูด้วยพิจารณาดีตะเกอิเยชินชีตูโกมีตูมะตู้เปลี่ยนด้วยมะยะเปขณะตะลွယ်ทินชิงโกขันยะเสกามุโนมามะเนนายโกอซวันตะติติอเมซองเลยชิยามะก้องซูยวาโดนียานายมะก้องซูวาตูอีอะนอกอะเชจองมะเนนายยีทั่วขวายะเสกามุปูโมก้องมุโดนียาตูยอกโพยันอะตั่วทั่วยะชิမျိုးโกตาผิดโพชิเลติအခါစားခေတ္တိယခုအခါအစားများရှိသေး၏။နောင်ထိုခေတ္တိတာလွန်ကြီးကျယ်လျက်ကိုယ်တိုင်အလုတ်ကိုလုံနိုင်သူတွေယခုထက်နေပါပြီ။တူတူငါငါလာခစားအလုတ်ကိုယ်တိုင်ရဖို့ရန်ကြိုးစားကြရသောခေတ္တိမြ мян ကြီးနီးလာလေပြီ။အเจ้าမူကားအလုတ်ဟုတမများမှာငွေရင်လက်ဝတ်ကြီးအုပ်ကြတော်ဥရောပနေသည့်အရှိတိုင်းများသို့တိတိတတကူးဆဲ၍လာလေသည်တို့ဖြစ်လေရာလာခစားအလုတ်ဖြင့်တကယ်တီတန်ခိုင်မြဲစွာကြီးပွားလိုသောငေရွယ်သူတို့သည်မျက်နှာလိုမျက်နှာရနီးမျိုးအထက်လူကြီးများချေအောင်လှုပ်နီးမျိုးထက်မိမိတို့အစွမ်းတတိကိုအခြားသူများထက်ပိုမိုထူးကဲအောင်ကြိုးစားအကြပေတတိယီစားလိုလိုဆန်ဆူကြွက်ချီမျက်ဆက်ပိုးဝင်ဆန်တပင်တင်ရှေ့ချင်းမရဟုသောစကားအရာမိမာနှင့်ပတ်သက်၍ကြောင်းကြမကင်ဖြစ်ရခြင်းများသည်မခံရှိမခံသာဖြစ်တတ်လေသည်ထို့အတူရီးစားလိုလိုဆန်ဆူကြွက်ချီဟုသောစကားမှာရီးစားနှင့်ပတ်သက်၍မသွေးမကြုံဘူးသူတို့မှာတာ၍ပင်အခံရခတ်တတ်လေသည်ရီးစားတစ်ထောင်လင်ကောင်တယောက်ဟုသောစကားသည်မိမာနှင့်သာတက်ဆိုင်သည်မဟုတ်ယောက်ျားများစွာမှလည်းမိမတယောက်နှင့်မတွေ့မီရီးစားတွင်မြောက်များစွာတွေ့တတ်လေရာထိုစကား၏အတိတ်ဘယ်မှတယောက်နှင့်ပေါင်းရဖို့ရန်အများနှင့်ကွဲရမီဆန်စုတွင်အများကြီးကြွက်ချီခံရမီဟု၍အတိတ်ဘယ်ရလေသည်အကယ်၍စာဖတ်သူမှရီးစားမရှိသေးရှိကရီးစားသည်တဏိတာ၌ငါအားဒုက္ခပေးလိမ့်မည်အချမ်းသူဤရင်ခွင်သို့ကြားရောက်ဒီကိုငါမြင်မိဟုသောအချက်များကိုတင်ကြိုဆင်ခြင်းကစိတ်ကိုလူရမပေးဘဲချုပ်သည်နိုင်သည်များချုပ်သည်အလားပေသည်အကယ်၍စာဖတ်သူသည်ဆန်ဆူကြွက်ချီပြီးသည်ဖြင့်မခံရှင်သောအရှိအနေသို့ရောက်၍နေရှိကမျောလင်း၍နေဖို့မလိုပြီးမိမိရည်စားသူတစ်ပါးလက်ရောက်ဒီကိုချောင်းမြောင်ကြည့်ကအတဲနာ၍နေသူတို့မှအကျိုးမရှိတော့မျောလင့်ခြင်းစိတ်ဤနှိမ့်ဆက်ခြင်းကိုခံ၍နေကြရသူတွေဖြစ်ကြလေသည်ဤကဲ့သို့ဖြစ်ရသည့်အခါလူရဆောင်ချာအရက်တပါးတို့တော်၎င်းတွားရမည်အရှာအပျော်အပါများ၌တော်၎င်းမိမိဤစိတ်နှလုံးကိုနှင်မြို့၍ပေးရလေသည်ယခုကာလရုပ်ရှင်ဆက်ခေဝတ္ထုခေဖြစ်ရာအရှိဤလောင်မည်ဖြင့်ချိုးမြတ်ခြင်းခံရသူတို့မှာမိမိတို့ကိုရုပ်ရှင်ထဲကဟီရိုမင်းသားတယောက်ကဲ့သို့မတ်ထင်ပြည်လင်အလွမ်းတွေဆင်ကြလေသည်လောက၌တကယ်ဖြစ်ပျက်ပုံတို့မှာရုပ်ရှင်ဝတ္ထုနှင့်မော်တူတတ်ပြီး꽌ပြန်လင်ပြန်စည်းဆက်ဖို့ခဲ့ဤသူတစ်ပါးရင်ခွင်သို့ရောက်သောအခါရီးစားမှပြန်၍ရစေကမူသူတစ်ပါးဝါဖတ်တာဖြစ်ပေတော်မူ
พียเพียวอยู่ไม่ยากเอาด้วยตัวปูปันเช่นดีย่านโน้ตใส่ดมิวมิวเล่นใส่ดมิวพี่เลียโทมิวเล่นเช่นดีเล่สาดมิวเล่นเช่นพี่อยู่จูเม่ปูหลังเช่นหูตัวทาบีช้าช้ากูชาจำพูดตาชีเบตดีมาสาวนินลุงเอเดียวดีสาวมีกูไปเลียจังดูอเมียนตัวไข่ด้วยน้ามาขอดันจ้าทพิ้งเลี้ยวจีไลยานี่บ้าองกุยงาเบียวเสียเลี้ยชิลูบาขณะเย่บ้าองหูเบียวยินพี่ยุ่ยไล่ลาดูตุงเอเชนตีลีกลีเดียวกูมีญาเลี้ยอีจังตาตุงเอดีเย่ยุ่ยสาวนี่ยาตุงเอเชนกลีดีอปาดูยาวลาบีไล่ไล่ยาดามอยอเมนจังตัวยาดามาเปลี่ยนปูลาปะดอกบันတွေဝေလို့ငါပဒေါက်ပန်းသွားခုမလို့မင်းလိုက်မလားတနေ့တလေကြောင်းမသွားရင်ပါဖြစ်တလေဟမ်ငါမလိုက်ရှင်ဘူးဆရာရိုက်လိမ့်မယ်မင်းပါတာမင်းသွားပါတော့ဟုအကြောင်းသားကလေးကပြောရာတေလီကလေးတီစိတ်ဆိုတော့အမှုအရာနဲ့ထွက်ရွေ့သွားလေဤကျောင်းသားသူငယ်တီကျောင်းသို့ရောက်တော့အခါကျောင်းတက်နေကြပြီကိုတွေ့ရလေဤအကယ်၍၎င်းကျောင်းသားသူငယ်တီတေလီကိုရဲ့၍မဆောင်ဘဲနဲ့မင်းမီအောင်လိုက်ဟုပြော၍အစဉ်တစိုင်းကျောင်းသို့သွားရှိကစူရဖို့ရှိလေ၏တေလီသူငယ်ချင်းကလေးကိုရက်၍စောင်းမိသောခဏအတွက်နောက်ကျခြင်းဖြစ်ရလေသည်လောက၌လူလုပ်ဖို့အရေးကြီးပွားရေး၌အခြားဖြစ်စီသူများ၏စကားကြောင့်ဆိုင်ငံဖြစ်နေသည့်အတွက်စိတ်ပြည့်ဖွယ်မှုတွင်များစွာချီးကျလေသည်သူငယ်ချင်းများတွေးဆောင်သည်ဖြင့်ပညာသင်ယာ၌အဆုံးသို့မရောက်သူတွေသူငယ်ချင်းများဆွဲရပါသဖြင့်ပညာနှင့်အကျိုးများမည်အလုံးအကျိုးထူးမည်နေရာများတို့မရောက်ဘဲနေသူတွေများစွာချီးကျလေသည်မိမိထက်အရရာမှညံ့ပြင်းသောသူငယ်ချင်းများကိုညသာသဖြင့်ပြည့်စည်ရသူတွေများစွာချီးကျလေသည်၎င်းတို့ဆွဲရသူပါရှင်သည်၎င်းတို့မိအောင်စောင့်ရှင်းနေသူ၏၎င်းတို့ဤနှိမ့်သောအစဉ်သို့တက်စဉ်ချောချခြင်းနှင့်လည်းတူလေသည်တို့ဖြစ်လျာထိုကဲ့သို့စောင့်ရွက်မခေါ်ထိုကဲ့သို့မတက်မစင်၎င်းတို့ကံကွယ်မှုကြောင့်ပြက်ကွက်ရှင်များဖြစ်တတ်သည်ကိုတတိမူကငါ့ကိုမီအောင်လိုက်မမီလျင်နေရင်ငါ့ကိုအနောက်အချက်မပြုလင့်ဟုတဘောထားကငါ့ကိုမီအောင်လိုက်ငါကနင်တို့ကိုမဆောင်ဟုသောစိတ်မျိုးနှင့်တိုးတဲ့ရလန်းကိုအစဉ်တစိုင်တွားဖို့တာလိုလေသည်စောင့်ရှင်သည်နောက်ချက်ဖြစ်စီသူတို့၏အလိုကိုလိုက်လျောသက်ဆင်းခြင်းပင်ဖြစ်လေသည်မဆောင်နှင့်မီအောင်လိုက်အတင်တို့ရောငါရောအကျိုးရှိမီအတင်တို့ကိုဆောင်၍ခေါ်ရလျင်အတင်တို့ရောငါရောအကျိုးရုံမီမလိုက်လျင်မလိုက်လေနှင့်နေရလေလောငါသည်ငါဤလန်ကိုအစဉ်တစိုင်တွားတည်ဟုသောမြဲမြံခိုင်မာအာမနာသောစိတ်မျိုးကိုထားရမီသူငယ်ချင်းကိုအပင်များပင်ရှစ်ခင်စေကမူအကျိုးရုပ်စေမိသူငယ်ချင်းများဤအရှိကိုခံရရှင်သည်အကျိုးရုပ်စေဤအကျိုးရုပ်စေမိသူငယ်ချင်းများကမုံထားချောင်ချစကားမပြောရှင်လေလေမိမိမှာအကျိုးများလေလေဟုအောင်းမိကမကောင်းသောသူငယ်ချင်းများမုံထားမှာကိုလေစာကယုမပြူကြရန်အတေဝနာစဘာလနံကိုမြဲမြံစွာဆွဲမတ်အပ်ပေတတိချိန်တော့မူထိုးတော့ကြွယ်ငါအရှင်အနေကောင်းကောင်းမရသေးသမျှမိမမอยู่သေးဘူးငါမိမတယောက်ကိုလလပပမထားနိုင်သေးသမျှအိမ်ထောင်မပြုတ်သေးဘူးဟုသောစိတ်သည်မာနရှိသောယောက်ျားပြုတ်ဟုသမျှမှရှိ၏ယခုကာလခေတ်ပညာတတ်ယောက်ျားပြုတ်ကလေးများအနေဝိသုများရုပ်ချင်ကားများ၌ပါရှိသောလမောင်အောင်ကျော်ရှစ်တင်ပြန့်ကြီးတို့လိုလူဆိုးလွန်စွာနေပါလေသည်အများအားဖြင့်ကောလိတ်တို့ရောက်ရှိကဇာကောင်းများဤတပည့်များဖြစ်ကြရသဖြင့်ယုံမှဆိုးတွန်းခြင်းများကိုဆက်ဆုံးမုံထားကြလေသည်ခေကာလဝတ္ထုများကိုဖတ်ကြရသဖြင့်လည်းဝတ္ထုများ၌ပါတော့လူဆိုးများကိုမုံရှင်လူကောင်းများကိုရှေ့ခင်တူပါရှင်စသည့်စိတ်မျိုးများကြောင့်ငယ်စဉ်ကပင်ဇရိုက်ကြံများပါစီကမူပြုပြင်တတ်ကြလေသည်တို့ဖြစ်သောကြောင့်ယခုခေတ်ကာလလူငယ်များမှာတမင်တသက်ဆိုးတွမ်းမှုကိုမပြုတိုက်သူရှင်အလုံးမျိုးကိုပင်ကိုလိပ်ပြကိုချက်ကြလျက်ဝတ္ထုထဲကလူဆိုးဖြစ်မှဆိုးတော့ကြောင့်ချောင်ကြီးတက်ကြလေသည်တို့ဖြစ်လျာမိုက်မာတော်လန်းကိုမရောက်လေအောင်တတိပေဆုံးမရန်မလိုလားပင်
ตัวเลยมาไม่เช่นเป็นมาตาลีดีมีมามลูเช่นดีไปเลยเลยญาตาลีดีซึ่งยังกังบาลเลยมาตาคู่คู่กูพิมีตัวจังซึ่งเลยยังมาบีโซดวันรู้มู่กูไม่ชอบทำแต่ถ้าพิมีแต่จ้าลีดีทุนี้ดูสว่าไม่มาไม่อยู่เช่นดีบาบูฮูดอซึ่งกูท้าบาลเลยมาดอตซาอายุสูมาเย็นนี่ฮูดอสกาดูเยมีมาตัวจังไม่ชอบตาเด็ดดีชอบจ้าไม่เนี่ยงานยาสูดีเสียกุญจีเตลุพิตาเลดีอาซานัยอภิมพียิ่งซากเลยปากเลชียังอกาวตาเบปาเยจีเดเลกูยูเชมาพิตาดีอยู่สูมาจีนั่นลุนลาเดดินดอกกระซาไลออกมาเบดินลูฮาจีดอกงามสวยในบาบูดีกาวมาเดโตเดง่าอภูมามอยินตัวจองป้าเยจีตะเลโฮกาวมาเปลี่ยนแต่เปลี่ยนยินตุอเปียชีมาเปอเปียชียินกะโลชาไลปี้ตาเปหูตุอตุมิ้วตุยจองปอปอซาซาตบอทากาตุยมีแต่จาลีตีตุยปีตีนาวอิงกะลွယ်ตีหูถิ่นดออแช่ตุยมาမလွယ်မကူဖြည့်ရလာတော့အခါကြမှာမတတ်နိုင်ပါဘူးလေအတီပေါင်းလိုက်ပါတော့မယ်တင်းလေတော်တာပဲဟိုအချက်ကလေးဟိုလိုဖြစ်ပေမဲ့ဒီအချက်ကလေးကတီလိုရှိသေးတာပဲအေးမကြည့်တော့ပါဘူးမထူးတော့ပါဘူးဘာပဲပြောပြောကိုကျေနပ်ပြီးတာပဲစာတီစိတ်မျိုးတွေပေါ်လာပြီးတကြောင်မထောက်တကြောင်ထောက်ဆရာတွေတမျိုးတွေ၍လာတတ်လေသည်အများအားဖြင့်အိမ်ထောင်ကြဒီမှာတကယ်အတိမကြံပဲအပြက်ပြက်ကစားကြတီတာများကြလေသည်ချိန်တော့မူထိုးတော့ကြွေးဟူတော့ဤမျိုးအတိုင်းဖြစ်ကြဒီမှာချိန်ရာကိုမရောက်နိုင်တော့ကြောင့်မဟုတ်မိမတယောက်ကိုတကယ်အတိချိန်ရွယ်၍နေခိုင်းမှာပေါ်ပေါ်ဆာဆာအချောင်လိုက်ကြခြင်းကြောင့်ချိန်ရာတို့မရောက်ပဲလမ်းကူးလမ်းမှာခလုတ်တိုက်၍လဲကြခြင်းဖြစ်လေသည်တို့ဖြစ်လေရာထိုးကဲတို့ခလုတ်မတိုက်မိပဲချိန်ရသူရောက်လို့ကြာချေကပေါ်ပေါ်ဆဆမလုတ်ကြဖို့တတိထအလပီတီကတိတ္တဆာယခုကာလမြမလူမျိုးငယ်ရွယ်သူတို့ဤစိတ်သည်ရှေးမြမလူမျိုးများဤစိတ်နှင့်မတူများစွာပြောင်းလဲဖောက်ပြန်၍နေလေသည်ရှေးမြမလူမျိုးများမှာဟော့ရန်တော်တန်ရှင်မျိုးယခုလောက်မရှိစကားလဲမှန်၍ကတိတ္တဆာလဲရှိလေသည်ဤအကြောင်းနှင့်ပတ်သက်၍ဗုဒ္ဓဘာသာမဂ္ဂဇင်းတစ်စောင်တွင်အင်္ဂလိပ်လူမျိုးတစ်ယောက်ကရေး၍နေယူပါမှတည်င်းစာတစ်စောင်ကထဲ့တီကိုသွင်းမြင်ဖတ်ချူရသည်မှာအထက်သားနှင့်အောက်သားတို့အားအကဲဖြတ်ရ၌အထက်သားနှင့်အောက်သားတို့သည်ကတိတ္တစာတီရှင်မံကန်ရှင်အရာ၌အထက်သားများကတာကြောင်းကလေးစရိတ်တောင်းတို့အမှုများ၌အထက်သားများသည်အောက်သားများကဲ့သို့မိမိတို့ဤကလေးကိုအခြားသူဤကလေးဖြစ်အောင်ပြောလို့မရှိကြောင်းဤကဲ့သို့ဖြစ်ခြင်းမှာအောက်ပြေသည်ပီတိရှားလက်အောင်၌အထက်မြမာပြီထက်ကြာမြင့်စွာရောက်ခဲ့သည့်အတွက်ဖြစ်ကြောင်းအထက်မြမာပြီရှေးထုံးစင်လာမပြတ်ပီတိရှားဤစိတ်ချိန်ကောင်းစွာမထိသေးကြောင်းစာတိအချက်များဖြစ်လေသည်ဤစကားလွန်စွာမှန်၏အထက်သူအထက်သားများသည်အရက်တပါတို့နှစ်ပေါင်းများစွာတွားရောက်နေထိုင်ကြတော်လဲမိမိတို့ဆိုင်ရာအမွေပစ္စည်းများမှာမတရားပြုလုပ်ခြင်းမခံရာဒါချင်းပေါ့ဖို့သူကကောင်းစွာထိန်သိမ်းကြည်ကျူထားကြလျက်နှစ်ပေါင်းကြာ၍ပြန်လာသည့်အခါဆိုင်ရာပစ္စည်းများကိုကြည်ဖြူကျေနပ်စွာပေးလက်ချီးကြသည်အောက်အရက်၌ကအမွေကြောင့်ဒါချင်းပေါ့ဖို့တွင်ခိုင်ရန်ဖြစ်ကြရလင်သည်ဤကဲ့သို့ဖြစ်ခြင်းသည်အမျိုးပြည့်စည်ခြင်းဤအစာဖြစ်လျာထိုအစာဤအရှိသည်ခြေကားလိုဂတိတ္တစာမတိကြခြင်းကြောင့်ဖြစ်လေသည်မင်းမာတ္တစာလူမာဂတိဟုသောစကားသည်လွန်စွာအရေးကြီးသောစကားဖြစ်လေသည်ယခုကာလငယ်ရွယ်သူများသည်ဤအချက်ကိုတတိယကြလျက်စကားမှန်ခြင်းဂတိတ္တစာတည်ခြင်းမယိုးသားသောအမှုကိုပြုရမည်အတွက်အချက်အကြောင်းချီတော့စိတ်များကိုပြန်လဲပြိုးထောင်ဖို့တင်ကြလေသည်ယခုကာလအထူးသဖြင့်လာခစာစာရေးစာချီလုံ၍အသက်မွေးသူအစိုးရအမှုထမ်းသူများမှမယိုးသားခြင်းစက်ကြာကရခြင်းများကိုရှက်ရမမတိအတိအလင်းပြော၍ဂုံပြူကြ၏မိသူဖြင့်လာခတရားဂျာကရတာကတထောင်ကြော်တေးတယ်ဟုသောစကားကိုလွန်စွာကောင်းတည်ဟုမှတ်တင်ပြောဆိုကြသည်မှာလူမျိုးပြည့်စည်ခြင်းအစာဖြစ်လေသည်
ยกูอาคางาดูลูมิโอมาเอเปกูมิโอชิลิฮูเบียวเปียเซียโดมาเมชิบีงาดูลูมิโอปูดาบาดาเมมาลูมิโอหูยดาเบียวยาอีปูดาบาดาพี่ยงเนนเลอเมียวก้องดีฮูมาขอนายบีออนาติสาเพียงเมชินเยเย็นเชนซาดีเซกองเซเมมยาชิมาดาอเมียวอีกงเจตีเอพิเลตีอชูดออิงกฤษจองดามยาในติสาชีดูสกามันตูปิญญาตัตตุกะลีมยาโกตุยาภูอีคิกาลาจีอเปมยาลอผ่าเปลี่ยนเป็ดซีณีติโกอธุเปียวพูมะลูโทเกดูสกามันกันตูกะติติสาตีตูกะลีมยาปิออจาติควาจาติลูตะเมียวหุเปียวกากาวเมตโตอจิ้งโกโตมาน้ามะเลตะลูเปียวจาลีติเจ้าเสียมาดีอีอายาไนอธุตติเปตุนินซงมาจาโพโลอีมีบ้ามาเลโกไดกติติสาติชินภิณมูนากองกูปะอัญจาเปตติตะเบขันยามีปโยยวยชินดีอธุลุลัตโตอคานันภิเลติอเมยสวนปะโนเมณามุอายานิโยพยองชินตวลเลลิเมียนชินลูจีมาสีไคติอคาเจนั่นออนส่งยั่วตัดชินสาติก้าวเม็ดดออิงกามาเนภิสงเปกาอเปอคามาออมจาไนจีบวาชินอีอ้อมเมโกยะไนเลดีอีเกดุงเยวยตุมามาปิญญาอจีอเจตัดพุมะลูปิโทเกดุงเยวยตุกะเลมาโกอคามาสวตุยเคยาอีอเปเนียโกมะซูปาวยาวอีค้านสีดอลูจีหูตะมาเจนั่นอีตัวต่อเลยมาคันเช่นตัวใส่ไม่อยู่ตาตัวใส่อีใส่มีนักขู่จ้าไม่จีบว่าเป็นนิจญาเลดีลุงเอ็มยามาเขาเหวี่ยงกูสันล้นสวาล้นละเลียงาอีบวานะยักษ์อายุดีจีบว่าพูดแล้วขึ้นอันยาสมพิเลดีนางจีบยืนอยู่นางอพยพด้วยปอบปอดดีอค่ะขึ้นอันลายยักษ์เล่ามีดอมีมโหสถเดียพิ้งเส้นเชนเส้นซาบีมีมีอีอพยพแต่ดอกอายุเช่นนี้มาพิสิเอาทุกยุสัยอาจารย์เลดีแล้วก็ตัวอีสัยในเอามาจ้าเช่นตัวแม่มานาตะคุชีอีเตวุสวาลูจีตูจีมีอีอคายอาศัยกูขันตัวโยธาตุกลิมยากูนิมยูยงมีมากาเปอเยกาโตอัญญาตาเอาตันสาพิบาเลยมิเลหูยเป็นมัทินใจจ้าเลดีเงยเวดูโตมาอคายมาขันลูดอแม่มานาตาชีจ้าอีมิมิโตโกไดค้านดูผิดနိုင်တော့กงอี้อาชินแลไม่ชีเปชีอ๋องแลไม่จูซาจาเป၎င်းတို့၏အရွယ်သည်တန်ဆွမ်းတော်အပင်ကြီးဖြစ်ဖို့ရန်ရေလောင်းရှင်ကိုခံရသောအရွယ်ဖြစ်၏ရေလောင်းရှင်မြေတောင်မြောက်ချင်းဆိုဒီမှာမိမိတို့ထက်လိမ္မာသောလူကြီးများထံတပည့်ခံရှင်အခိုင်းခံရှင်ပင်ဖြစ်လေသည်ယခုခေတ်ကာလကြောင်းတာဖြစ်ခြင်းနှင့်တလန်းစီဖြစ်နေလေသည်ဆရာကအပေများပင်ကောင်းစီကမူတပည့်နှင့်နီးစပ်ခြင်းမရှိလာခစားဆရာမျိုးမှရှေးဆရာမျိုးမဖြစ်နိုင်ပေတို့ဖြစ်လျာတကယ်အသက်မွေးဝမ်းကြောင်းအလုံးနှင့်ပတ်သက်သောဆရာကောင်းတပည့်ဖြစ်နိုင်လေသည်အလဟာတာလက်ဖက်ရည်ဆိုင်မှထိုင်နေမည့်အစားအင်ဂျင်နီယာတယောက်ထံစီကတ်ကလုံမည့်အလုပ်ကိုအခါမဲ့ကိုညီလောက်ကင်ပေးလင်တနေ့တာ၌လက်တွေ့အင်ဂျင်နီယာကြီးတယောက်မဖြစ်နိုင်ပါလားမော်တော်ကားဆရာတယောက်ထံတပည့်ခံလီမော်တော်ကားအသက်ကိုမတက်ပါလို့ဘဘဲဆရာတယောက်ထံတပည့်ခံလီဘဘဲအသက်ကိုတတ်နိုင်လေသည်သို့တော်လည်းဆရာရွေးချယ်ခြင်း၌တတိပြုအပ်သည်ကမိမိကိုမကောင်းသောလမ်းသို့ပို့မိစေရလားမိမိကိုလူကောင်းတယောက်ဖြစ်အောင်လှုပ်မပေးနိုင်ပဲအချိန်ကိုအကျိုးမဲ့ကုံစင်မိစေရလားဟုသောအကြောင်းများကိုတတိပြုလေသည်အလုတ်တိုက်တတိုင်း၌လာခမရပဲအခိုင်အစီခံနေရသည့်ဆယ်တန်းအောင်သောလူငယ်ကလေးနှစ်ယောက်ကိုတွေ့ရဖူ၏ထိုအလုတ်မှာအရှိမရှိဖြက်စာရက်စာအလုတ်တိုက်ဖြစ်၍လူကြီးလို့သူမှာပညာလည်းမရှိထိုသူငယ်များအားအယက်ငဲ့ခိုင်းနေသည်ကိုတွေ့ရလေသည်ဤလိုဆရာမျိုးထံတပည့်ခံလျင်လေအကျိုးမဲ့အရှင်ဤအချိန်ကုန်ယုံသာရှိလိမ့်မည်ဖြစ်ပေတည်း